အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့အတလန်တိကိုမက်ဒရစ်ရဲ့ဒီဂိုစီမီယိုနီကရာသီကုန်မှာအသေးနဲ့လမ်းခွဲတော့မှာဖြစ်ပါတယ်17နှစ်ကျော်ကြာဂိုင်တွယ်ခဲ့တဲ့အတလန်တိကိုမက်ဒရစ်ကိုလာလီဂါချန်ပီယံ2ချိန်ကိုပါဒရီချန်ပီယံအပါဝင်ယူရိုပါလိချန်ပီယံ2ချိန်ရခဲ့ပြီးတော့ချန်ပီယံလိဖိုင်နယ်2ချိန်ထိပိုဆောင်ပေးရတာဖြစ်ပါတယ်စီဗီယိုနီကဒီယာဒီမှာဆိုးွားတဲ့ရလက်တီဒီဘက်နောက်ပိုင်းနှစ်တီမှာရောချန်ပီယံလိပြိုင်ပွဲမှာအောင်မြင်မှုမရှိဘဲဒီယာဒီထိဆိုရင်အုပ်စုတင်းကပါထွက်ခဲ့ရတဲ့အကြောင်းအသင်းနဲ့လမ်းခွဲဖို့ဆုံးဖြတ်ထားတာဖြစ်တယ်လို့ဖော်ပြထားပါတယ်ဒါအတလတိကိုမက်ဒရစ်ကဒီဂိုစီမီယိုနီလမ်းခွဲသွားတာနဲ့သူနေရာမှာအစာထိုးမဲ့နီးပြနှစ်ယောက်ရထားပြီးဖြစ်တယ်အဲ့ဒါကတော့သူတို့ကချက်စီရဲ့နီးပြဟောင်းသောမတ်တူခင်နဲ့စပိန်လူဝီစင်နဲ့ဘာဆိုနာရဲ့နီးပြဟောင်းဖြစ်တဲ့လူးယစ်အန်ရီကေတို့နှစ်ယောက်ဖြစ်ပြီးတော့ဒီပြည်ပြနှစ်ယောက်ကိုအစာထိုးဖို့အတွက်ရထားပြီးဖြစ်တယ်လို့ဆိုပါတယ်ပြည်သူလူဝီစင်အသင်းရဲ့အသင်းကောင်းဆောင်ဂိုးသမားကြီးဖြစ်တဲ့ယူဂိုလိုရစ်ကလူးယစ်စင်အသင်းကနေနားသွားပြီးဖြစ်ပါတယ်နိုင်ငံတကာလူးယစ်စင်အသင်းအတွက်ပွဲပေါင်း145ဖွဲ့တိကစားခဲ့ပြီး63ပွဲကလင်းရှိရခဲ့သူဖြစ်ပါတယ်ပြင်သစ်အသင်းကိုကမ္ဘာဖလားပြိုင်ပွဲနဲ့ Nation League ပြိုင်ပွဲမှာချန်ပီယံဖြစ်ရမှာအဓိကအရေးပါတဲ့သူလည်းဖြစ်တယ် PSG အသင်းရဲ့ပိုင်ရှင်တွေဖြစ်ကြတဲ့ Qatar Investment Company ကနေ Premier League club အသင်းတွေကို investment လုပ်ဖို့ရင်းနှီးမြှုပ်နှံမှုစတင်ကြိုးပမ်းလျက်ရှိတယ်ဒါပေမဲ့ PSG ကိုရောင်းချမှာမဟုတ်ပင်မဲ့ Premier League club အသင်းတွေကိုသူတို့ဘက်ကစတင်ပြီးတော့ဝယ်ယူဖို့ရင်းနှီးမြှုပ်နှံမှုတွေစတင်ပြုလုပ်သွားဖို့ဖြစ်တယ်လို့ဖော်ပြထားပြီးတော့ NASA အခလာဖီရိုကစတင်ကြိုးပမ်းလျက်ရှိတာပါ Real Madrid အသင်းကတော့သူတို့ရဲ့တောင်ပံကစားမှာ Marco Asensio ကိုတက်တန်းတိုးအောင်မှာဖြစ်ပါတယ်ရာသီကုန်မှာစာချုပ်တက်တန်းကုန်ဆုံးမှာဖြစ်ပေမဲ့ Madrid က Asensio ကိုနောက်ထပ်ကာလရှည်ကြာတက်တန်းတိုးသွားမှာဖြစ်လို့ကာလိုအန်ချယ်လော်တီကသူဟာအသင်းတော်အရေးပါသူတစ်ယောက်ဖြစ်တယ်လို့ဆိုပြီးတော့တက်တန်းတိုးစာချုပ်ချုပ်ဆိုဖို့တောင်းဆိုထားတယ်လို့ဆိုတဲ့ Ronaldo ရဲ့ကလပ်ဖြစ်တဲ့ El Nassr အသင်းကဘာဆိုနာအသင်းကောင်းဆောင် Sergio Busquets ကိုခေါ်ဖို့လုပ်နေပါတယ်။ရာသီကုန်မှာအသင်းနဲ့လမ်းခွဲတော့မဲ့ Busquets ကို Major League Club တွေကလိုက်နေတဲ့အချိန် El Nassr ကတနည်းကို Euro 73တန်းတိပေးပြီးတော့သူကိုခေါ်ယူဖို့ကြိုးပမ်းနေတာလည်းဖြစ်တယ်အင်္ဂလန်ဘောလုံးအဖွဲ့ချုပ် FA ကပြီးခဲ့တဲ့ FA Cup ပြိုင်ပွဲတုန်းကဗီယာအသုံးပြုရာမှာ Premier League လိုပုံစံမတူညီဘဲအမိုင်းရင်းတွေများစွာရှိခဲ့တဲ့အဖို့ဝေဖန်ခံရတယ်တကယ်တော့ FA ကဗီယာ system ကိုသုံးဆွဲခဲ့ပေမဲ့တကယ်တော့ FA Cup ပြိုင်ပွဲမှာသုံးဆွဲခဲ့တဲ့ဗီယာရဲ့ကင်မရာအရေးအတွက်ဟာအမတန်နေပါလွန်းတဲ့အတွက်ဝူဗာဟန်တန်ရဲ့ပွဲကအမားမျိုးဖြစ်ခဲ့တာဖြစ်တယ်ဆိုပြီးတော့ဝေဖန်မှုတွေရှိခဲ့ပြီးတော့နောက်တစ်စက်မှာတော့ Premier League မှာသုံးတဲ့ facility အပြည့်အတိုင်း FA Cup မှာ VR ကိုအပြည့်အဝအသုံးချသွားမယ်လို့လည်းဖော်ပြထားတယ်။ Chelsea ကတော့ Atletico Madrid ရဲ့တိုက်စင်မှု João Félix ကိုနှစ်ဖက်ကြားမှာသဘောတူညီမှုရပြီး England ကိုလာပြီးဆေးစစ်နေတဲ့ João Félix ကို Chelsea ကရာသီကုန်အထိ6လအငားနဲ့ခေါ်ယူมาဖြစ်တယ်။အငားအတွက် Euro 17သန်းနဲ့သူ့ရဲ့လောက်ခလာစာကိုအပြည့်အဝပေးချေရမှာဖြစ်တယ်။ Chelsea ကတော့သူ့ကိုအငားနဲ့ခေါ်ယူလိုက်နိုင်ပေမဲ့ Tico ကသူ့ကို2029ခုနှစ်ထိစာချုပ်တက်တန်တိုးပြီးမှအငားထွက်ခွာခွင့်ပြုလာပါနှစ်ဖက်ကြားမှာအပိသက်ကိုတော့ထည့်သွင်းထားခြင်းမရှိဘူးလို့ဆိုတဲ့ချက်စီကတစ်ချိန်တည်းမှာပဲပြင်သစ်တိုက်စစ်မှုမာကတ်တူရန်ကိုလည်းလိုက်လျက်ရှိတယ်။မွန်ချန်ကလာဘက်ရဲ့တိုက်စစ်မှုကိုချက်စီကလိုချင်တဲ့ယာတီကုံမှာလမ်းခွဲတော့မဲ့သူ့ကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်နိုင်ဖို့ကြိုးပမ်းနေတာပါ။ကလာဘက်ကိုယ်တိုင်ကလည်းသူတို့ကစားမောက်ကိုစာချုပ်တက်တန်တိုးဖို့ကြိုးပမ်းနေပေမဲ့သဘောတူညီမှုမရတဲ့အတွက်သူ့ကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ပြုရဖို့ရှိတယ်။ချက်စီအသင်းကနီးပြဂရန်ပေါ်တာကိုအခွင့်အရေးထပ်ပေးတဲ့ဆိုပြီးတော့အင်္ဂလန်ကိုယ်လက်ကစားမှာဟောင်ပေါ်မာစင်ကတုံးသက်လိုက်တယ်ချက်စီအသင်းမှာဂရန်ပေါ်တာအနေနဲ့အခွင့်အရေးပူရတဲ့နဲ့သူ့အနေနဲ့လုံလောက်တဲ့အခြေအနေမျိုးနဲ့အသင်းကိုတည်ဆောက်ဖို့အတွက်အသင်းပိုင်ရှင်ဘူလီတို့ကသူ့ကိုအချိန်အများကြီးပေးတဲ့ဆိုပြီးတော့တောင်းဆိုထားတာပါမန်ချက်စတာယူနိုက်တက်အသင်းကမာကတ်ဆွဲရှိုးကလက်ရှိမှာ on fire ဖြစ်နေတဲ့အချိန်မှာယူနိုက်တက်ကတိုက်စစ်မှုတယောက်ကိုတော့ခေါ်ထားတယ်အဲ့ဒါကတော့ဘန်လီရဲ့ Netherlands တိုက်စစ်မှု Vicross ဖြစ်ပါတယ်။ဘတ်ရှစ်တက်မှာအငှားသွားကစားနေတဲ့သူကို Manchester United ကအငှားကြီးအတွက် Euro 3သန်းဘန်လီကိုရောချင်းဝင်ပေးခဲ့ပြီးတော့မကြမီချိန်မှာပဲပြောင်းရွှေ့တော့မှလည်းဖြစ်တယ်။ Manchester United က Vicross ကိုခေါ်ယူထားပေမဲ့နွေရာသီမှာတော့သူတို့လိုချင်တဲ့တိုက်စစ်မှု၃ယောက်ရှိတယ်။အဲ့ဒါကတော့ United အနေနဲ့ထိတ်တန့်တိုက်စစ်မှုတွေကိုအဓိကပြစ်မှတ်ထားပြီးတော့နွေရာသီကာလမှာ Hurricane ရဲ့ Victor Osimhen နဲ့နောက်တစ်ယောက်ကတော့ Benjamin Sakho တို့၃ယောက်ကိုအဓိကခေါ်ယူဖို့ပြစ်မှတ်ထားတယ်ဆိုပြီးတော့ ESPN မှာဖော်ပြထားတာလည်းဖြစ်တယ်။ Ferdinand Gorain ကလည်းကလပ်သင်းအနေနဲ့ Hurricane ကိုခေါ်တင်ကြောင်း29နှစ်ရွယ်ရှိတဲ့ဒီကစားမအနေနဲ့အသင်းမှာခြေစွမ်းပြနေသည့်ထိုင်အောင်အောင်မြင်မှုအတွက်မသေးကြတဲ့အတွက် Spa ကထွက်ပြီး United ကိုပြောင်းတင်တယ်လို့တောင်းဆိုထားတာပါ
อาร์เซนอลบุกไปก็เลยเสียใจต่อมาจากมาโมทริกโกยาบูจูบันเลียชิดเลยสนวัยกาลมาตัวฮาดีกับจากมาพิจารอาร์เซนติงก้าเสียใจในส่วนหนึ่งในเซฟพิบิเม่และชิเชนที่ดอทบอตุนิมุยาบูเวกวานในเซฟพิเดลุพบพิจารทาร์เรอาร์เซนติงก้าอินเตอร์มิลานเนี่ยนักขันลุมิลานสควอนยาโกยาดีโกมาคอยูเจนิบาร์เรนั่นสักคนนี้เวชีเดดีนักขันลูกาชาดีโกมาซาโจตะแตงโกโซมาพิเดตัว ตู้กูขอเจเนกลัดเดียร์มีอาชีพเด็กก็มีเอาแรงเด็กกลัดเลี้ยงปลาอะไรพี่เด็กไบรท์แอนด์กุ้งเลยรามาไม่ใครซีโร่กูอาสเนก้ายูโรตันชาวเซเนกกำลังเกิดสูบีโร่พี่เด็กมีอะไรชุ่มมาพบยาทาร์เรไม่ใครซีโร่ก็อาสเนตบอกจ้าลูเชสซี่บ่าวเป็นพรีเมียร์ลีกลัดเดียร์ดีกับที่มาท้าจิ้งแค่ตัวบ้าอาสเนติงาตู้กูลูจีเนบีโร่ใครซีโร่กูคอยบุนดีลันเนกูชาพูเลชีรันเลยพี่เด็กเลบาบุตีเอตัยซิมูโร่เป็นตัวเฟมินโอกูวัสซันติงาลูจีเลชี
season ဖြစ်တယ်ဒါပေမဲ့တစ်ဖက်မှာဒဏ်ရာပြဿနာတွေကြောင့်လီဗာပူးကတက်တန်းတိုးဖို့မတိုးဖို့မသေးကြတဲ့အချိန်ဝက်ဆန်ကသူ့ကိုခေါ်ချင်နေတာပါလီဗာပူးကနာပိုလီနောက်ခံလူကင်ကိုလည်းစိတ်ဝင်စားတယ်။သူပြင်ကိုရီးယားနောက်ခံလူကယောချင်းငွေပေါင်44တန်ယူရိုတန်90ရှိတဲ့ယောချင်းစာချုပ်ချုပ်ဆိုထားသူဖြစ်ပြီးတော့လီဗာပူးအသင်းကအိုက်ကစားမားရဲ့အခြေအနေနဲ့နောက်ခံလူဗန်ဒိုက်နေရာမှာအစားထိုးနိုင်ဖို့စတင်ရှာဖွေတာလည်းဖြစ်တယ်။မန်ချက်စတာစီးတီးအသင်းရဲ့ခွင့်လေကစားမားကေဗင်ဒပရိုင်နာကသူ့ဘဝအတွက်အမှန်ကန်ဆုံးဆုံးဖြတ်ချက်တစ်ခုကိုချခဲ့တာကချက်စီးအသင်းကထွက်ခွာခဲ့တယ်လို့ဆိုတဲ့ချက်စီးမှာသူအခွင့်အရေးလုံးဝမရဘဲသူ့ရဲ့ chance တွေကိုရဖို့အတွက်ဒါဥရောပကိုထွက်ကစားခဲ့ပြီးမှပရီးမီးယားလိမှာပြန်ရောက်လာပြီးခြေစွမ်းပြခဲ့တာကချက်စီးကိုထွက်ခွာခဲ့တဲ့ဆုံးဖြတ်ချက်ကသူ့ဘဝရဲ့အကောင်းဆုံးနဲ့အမှန်ကန်ဆုံးဆုံးဖြတ်ချက်တစ်ခုလို့ဆိုခဲ့တာလည်းဖြစ်တယ်ချက်စီးအသင်းကအယ်လင်ဟာလန်ကိုခေါ်ယူဖို့နှစ်ချိန်တိုင်တိုင်အခွင့်အရေးရခဲ့ပြီးတော့မှလက်လွတ်ခဲ့ရတယ်လို့ဖော်ပြခဲ့မှုတွေဟာလန်ကိုဆာစ်ဘတ်မှာရှိတဲ့နှုန်းကဘရစ်ရှ်တော့မန်ကနေမခေါ်ခင်ချက်စီးရခဲ့ပြီးဟာလန်ကိုယ်တိုင်ကဒေါ်မန်ကိုရွေးချယ်ခဲ့လို့ချက်စီးကိုယ်တိုင်ကလည်းသူ့ကိုအပြောင်းအရွှေ့အတွက်ငွေများကြီးမသုံးချင်လို့တခါနောက်တစ်ချိန်အခွင့်အရေးရခဲ့မှုကိုလက်လွတ်ဆုံးရှုံးခဲ့တာဖြစ်တယ်ဒါပေမဲ့အယ်လင်ဟာလန်ကတော့လက်ရှိမှာမန်စီးတီးကိုပြောင်းရွှေ့လာတာကသူ့အတွက်ပန်ကန်တဲ့ဆုံးဖြတ်ချက်ဖြစ်လို့မန်ချက်စတာစီးတီးနဲ့အောင်မြင်မှုတွေအဓိကရယူသွားပေမယ်လို့သူကဆိုထားတာပါထော်တနာဟော့စပါအသင်းကလည်းဘယ်ဂျီယံရဲ့တိုက်စစ်မှုလီယန်ဒိုထော်ဆော့ကိုခေါ်ကျင်နေပါတယ်ဒီကစားမကရာတီကုံမှာစာချုပ်တက်တန်းကုန်မယ်ဒါပေမဲ့စပါအသင်းကသူ့ကိုခေါ်ကျင်ပေမဲ့ဘရိုက်တန်ကသူ့ကိုနောက်ထပ်တစ်နှစ်ထပ်တိုးလို့ရမယ်သဘောတူညီမှုရှိထားတယ်ထော်တနာကတော့သူ့ရဲ့အခြေအနေကိုစောင့်နေတဲ့အချိန်ပြိုင်ဘက်ကလပ်တွေနဲ့အပြိုင်လူရဖို့ရှိတာပါထော်တနာကစပူတင်လစ်ဘွန်အသင်းရဲ့ကစားမဖြစ်တဲ့ဖက်ဒရိုပိုရိုကိုရောကြီးစာချုပ်ဖျက်သိမ်းဖို့စတင်ကြိုးပမ်းနေပါပြီမူလကတော့ကပြောင်းရွှေ့ခြင်းအငိုင်းငယ်နဲ့ခေါ်ဖို့လုပ်နေရင်းကနောက်ဆုံးမှညာနောက်ခံလို့ဖြစ်တဲ့ဖက်ဒရိုပိုရိုကိုပေါင် 36.5 သန်းနဲ့စာချုပ်ဖျက်သိမ်းမှဖြစ်တယ်လို့ဖော်ပြထားတယ်။ဒါ့အပြင်ထော်တန်ကသူတို့ရဲ့ကစားမဟောင်းဖြစ်တဲ့မာကတ်စ်အဝုတ်ကိုလည်းခေါ်ယူဖို့စပီးချိုးပန်းနေစေဖြစ်တယ်။အက်စတွန်ဗီလာအသင်းကရယ်ဘက်တစ်အသင်းရဲ့တောင်ပံကစားမအလက်မိုရီနိုကိုခေါ်နိုင်ပါပြီ။ပြောင်းရွှေ့ခြင်းကပေါင် 12.5 သန်းဖြစ်ပြီးတော့Alex Moreno ဟာမကြမီချိန်တမှာပဲ Villa Park ကိုရောက်ပြီးတော့စာချုပ်ချုပ်ဆိုမှာဖြစ်တယ် Unai Emery ကတောင်ပံ position အတွက်စတင်ရှာဖွေနေရင်က Alex Moreno ကိုခေါ်ယူနေတာပါတစ်ချိန်တမှာပဲ Emery ဟာသူတို့သင်းရဲ့ကစားမဟောင်းဖြစ်တဲ့ Danjuma ကိုလည်းခေါ်ယူဖို့ကြိုးပမ်းလည်းရှိတယ် Villarreal က Diadema Danjuma ကိုရောင်းချပွဲရှိပြီးတော့ဒါ Aston Villa နဲ့ Everton အသင်းတွေကလိုချင်တဲ့အရင်ဘုံပေါက်တိုက်စစ်မှုဟောင်းဖြစ်တဲ့ Danjuma ကို Unai Emery ကသူ့ရဲ့အသင်းမှာလိုချင်နေပြီးတော့ Danny Ings ကိုရောင်းထုတ်ဖို့ပြင်ဆင်နေတာလည်းဖြစ်တယ် Villarreal က Danjuma အတွက်ပြောင်းရွှေ့ချေကို Euro 140လောက်ထိဈေးသတ်မှတ်ထားတာလည်းဖြစ်တယ် Nottingham Forest ကလည်း Arsenal အသင်းတာဂက် target တဲ့ Pamirs ကကွင်းလေကစားမှာ Danilo ကိုစတင်ကမ်းလှမ်းဖို့ပြင်ဆင်နေပါတယ်ပေါင်18သန်းနဲ့ Pamirs အသင်းနဲ့ Nottingham Forest ကိုဆွေးနွေးလျက်ရှိပြီးတော့Forest ကခေါ်ယူနိုင်ဖို့ကြိုးပမ်းနေမှုအဆင်ပြေနိုင်ပွဲရှိတယ်လို့ Daily Telegraph မှာဖော်ပြထားတဲ့ Northern Forest အသင်းရဲ့နီးပြစတီကူဘာကစောင်းရာသီဈေးကွက်မှာသူတို့အနေနဲ့ကစားမတွေထပ်ခေါ်အောင်မယ်လို့ဆိုထားပါတယ်ပေါ်ပေါ်ပါလေဂျူဗန်တက်စ်နဲ့မကြပင်ပြန်လာတော့မှဖြစ်ပြီးတော့ Max Allegri ကဂျူဗီယာဒီယာတီမှာအမဘေးချန်ပီယံတို့အခွင့်အရေးရှိနေသေးတယ်လို့ဆိုထားပါတယ် AC Milan အသင်းကအဓိကတိုက်စစ်မှု Olivier Giroud ကိုနောက်ထပ်တစ်နှစ်ထပ်တိုးဖို့ကြိုးပမ်းနေသလိုအသင်းကမလိုအပ်တော့တဲ့တိုက်စစ်တွေက Rivaldo, Divo Origi တို့ကိုထုတ်ဖို့စတင်ပြင်ဆင်နေပြီးတော့စောင့်ရတီနဲ့နာနွေရတီမှာထွက်ခွာခွင့်ပြုသွားမယ်လို့ဖော်ပြထားပါတယ်ဒါတွေကစိတ်ဝင်စားစရာနောက်ဆုံးရအားကစားသမားအားလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်